အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်ကြောင်းကတော့ဆရာကြီးဟိန်းတင်စောရဲ့တပတ်စာတဲ့ဒုက္ခကျေပွင့်တဲတော်ဘီနဲ့ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလက်ရင် share လည်းလုပ်ပြီးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာခုနှစ်ချက်ကိုကျွန်တော်တို့ပထမဆုံးကတ်ကတော့ the sun ဆိုတာနေမင်းရဲ့သားတော်တဲ့အားလုံးပဲမင်္ဂလာပါကောင်းလိုက်တာနော်တင်းငွေသားသမီးတွေကအလုံးနဲ့ပတ်သက်ပြီးတော့ကျန်သာတာအထူးကောင်းတယ်အလုံးကိစ္စအတွက်ခရီးသွားရမယ်အလုံးမှာအထက်လူကြီးကတိတိတသာဥသာပေးခံရတတ်တယ်အခွင့်အရေးပေးတာမျိုးတွေခံရတတ်တယ်အလုတ်တဲ့တို့လုပ်ငန်းတဲ့တို့အလုတ်ထဲမှာကိုယ်လွန်စွာအကျိုးပေးတဲ့ဖူးပွင့်ဝေစာသေးမဲ့အလုတ်ကိုင်းခွင့်ရခွင့်လန်းတွေကိုတာဝန်ဝတရားတွေကိုထမ်းရွက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အင်မတန်ကောင်းပါတယ်တနင်္ဂနွေသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကံတရာကောင်းတယ်အဲ့တော့ကိုယ်ပိုင်သီးပွားရေးလုပ်နေတဲ့လူကောင်းတယ်အလုတ်မှာတာဝန်ထမ်းဆောင်နေတဲ့လူတွေကောင်းတယ်ဘယ်လိုပဲဖြစ်ဖြစ်အလုတ်နဲ့ပတ်သက်ရင်ကောင်းပါနံပါတ်2ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကျွန်တော်တို့ Queen ဆိုဗရင်မပေါ့နော်ဗရင်မနမိတ်ဗရင်မသည်မော်မီးရဲ့ကိုကင်တာတဲ့နမိတ်ဆိုတော့တော့မိသားစုကဏ္ဍတွေဆွေမျိုးသားချင်းကိစ္စတွေမှာအစဉ်ပြေခြင်းစိတ်ချမ်းမြေ့ရခြင်းတွေကြုံမယ်လူမှုရေးနဲ့ပတ်သက်ရင်တော့ဒီမှာခွဲပလား၉လုံးနဲ့ချမ်းသာကြွယ်ဝခြင်းရဲ့အတိတ်နမိတ်ချမ်းသာကြွယ်ဝခြင်းရဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့သင်္ကေတချင်းတွေမမျှော်လင့်မဲနဲ့ထပြီးတော့လောက်ကင်လိုက်တဲ့ဆောင်ရွက်လိုက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်သွားမယ်ကံတာမျိုးရှိပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကံတာတဲ့အနာဂတ်အတွက်ကြိုတင်စုဆောင်းနိုင်တဲ့အခြေအနေမျိုးကြုံမယ်ငွေချင်းကိုအကြောင်းပြုပြီးတော့လက်ရှိပြည်သူ့ဘက်မှာလည်းအစဉ်ပြေတတ်တယ်အနာဂတ်တွေလည်းပဲကြိုတင်ပြီးတော့စိတ်ကူးအောင်မြင်မှုရဖို့ရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတရားကတော့ Queen ဆိုတာဗရင်မနမိတ်ပေါ့နော်။ဗရင်မနမိတ်ဆိုတာကောင်းပါလား။ကျမ်းမာရေးအညံ့နေအခိုက်တွေစိုးစိုးရွားရွားကြည်ကြည်မမမရှိပါဘူး။ပညာရေးနဲ့ပတ်သက်တဲ့ကံတရားမှာတော့မှတ်ကြောက်တင်တဲ့သင်္ကေတမှတ်ကြောက်တင်တယ်ဆိုတော့နိုင်ရမှာကပီးထိုးတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းကိစ္စ၊စာမွက်ဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားထူးထူးခြားခြားဖြည့်ဆို့ပြီးတော့အောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။နောက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတရားတော့ Justice ဆိုတာဆုံးဖြတ်ချက်ချမှတ်ရတာ။အဲ့တော့အခြေရေးကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအရေးကြီးတဲ့ကိစ္စတွေကိုဆုံးဖြတ်ချက်ချမှတ်ရတတ်တယ်။အဲ့ဒီဆုံးဖြတ်ချက်ကဒေတာပေါင်းမှန်ကန်မှုရတတ်တယ်။ချစ်သူနှစ်ဦးကြားထဲမှာအနှဲငယ်ဖြည့်ချင်းစရာပြဿနာပေါ်တတ်တယ်။အိမ်တော်တဲ့နှစ်ယောက်ကြားထဲမှာအနှဲငယ်ဖြည့်ချင်းစရာပြဿနာပေါ်တတ်တယ်။သို့သောအစဉ်ပြေမဲ့ကံတာတာမျိုးရှိပါလား။အတော့တနင်္ဂနွေသားသမီးတွေရာတဲ့ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အယောင်အဝါယောင်နဲ့အဖြူယောင်အကျိုးပေးပါလား။အဝါယောင်တို့အဖြူယောင်တို့ဝတ်ပါတောင်းပါ။နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေငါးစာနှစ်စုံတို့နှစ်စာငါးစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုထမ်းရထမ်းလျက်ခဲတို့နော်နောက်တစ်ခုကနှင်းစီပန်းတို့နောက်ဒံပေါင်ထမင်းတို့ဒံပေါင်စွန်းတို့ထောပတ်ထမင်းတို့ထီးပြူတို့ထီးပြူတို့ပေါ့နော်အဲ့ဒါလေးတွေအစဉ်ပြေတာကတ်လူပူတော်ပြီးတော့ဆူတောင်းပါတင်းငွေသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ဆောင်းလက်ပွဲလေးတွေဆိုတော့နံပါတ်1ကတင်းလာသားသမီးတွေအတွက်ကျွန်တော်တို့အလောက်ကန်တဲ့ပတ်သက်တဲ့နမိတ်ပေါ့နော်အဲ့ဒါတော့ဒင်းငါးပြား၈ခုရဲ့တင်းကေတာနမိတ်ကြပါတင်္ဂါပြား၈ခုတင်္ဂေတာနမိတ်မှာကြတော့ကျွန်တော်တို့လူနေတယောက်ကခုံတန်းလျားလေးပေါ်မှာထိုင်တယ်တက်တောင်တက်တာပဲထိုင်တယ်ထိုင်ပြီးတဲ့အခါကျတော့ကျွန်တော်တင်္ဂါပြားတွေကိုထွင်းထူနေတဲ့တင်္ဂေတာနမိတ်ဖြစ်ပါတယ်တင်္ဂါပြားဆိုကျွန်တော်အောင်မြင်မှုတွေကိုကိုးစားပြုတဲ့တင်္ဂေတာနမိတ်ဖြစ်ပါတယ်အစဉ်ပြေခြင်းတွေကိုကိုးစားပြုတဲ့တင်္ဂေတာနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဒီကလာမှာကျွန်တော်တို့တင်းနေလာသားသမီးတွေဟာအလုံးနဲ့လက်နဲ့တရဇက်မနာမနေလောက်ကင်နေရတဲ့အချိန်ကာလဖြစ်ပါအလုံးတွေတားအလုံးကနေမနာညမအားနေလည်းမနာအောင်ညလည်းမအားအဲ့လိုပဲအလုတ်ကန်နေတဲ့ပတ်သက်ပြီးတော့အင်တာအတိုင်းလောက်ရတယ်။နောက်ကိုလုံးနေတဲ့အလုတ်တွေကလည်းပဲကို့အတွက်လွန်သွားမှအကျိုးရှိတော်အလုတ်ဖြစ်တတ်တယ်။အောင်မြင်မှုကိုရသေးတဲ့အလုတ်ကန်မျိုးတွေဖြစ်တတ်တယ်။အောင်မြင်မှုတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုနော်။အလုတ်ထဲမှာဆိုရင်လည်းတာဝန်တွေဝတရားတွေများပြားတတ်တယ်။အဲ့ဒီတာဝန်တွေဝတရားတွေနဲ့လျော်ညီတဲ့အကျိုးအမြတ်တွေလည်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဆိုရင်လည်းအောင်မြင်မှုရတတ်တယ်။ရည်ရွယ်ထားတဲ့လုပ်ငန်းတွေရဲရဲလုပ်ကန်နေတဲ့အချိန်ကာလဖြစ်ပါတယ်နော်။နောက်နေ့ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်ကကြတော့ဓာတ်ခွန်တယ်လဲဆိုတဲ့နမိတ်ပါ။ဒါကုန်တယ်လဲဆိုတော့ပြဿနာဟောင်းတဲ့ပြဿနာအစ်စ်ကြားထဲမှာသွေးမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အဆင်မပြေမှုလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ပြဿနာအစ်စ်ကတမျိုးဟုတ်အရင်ရင်တော့ဖြစ်ခဲ့တဲ့ပြဿနာဘာမို့ညာမို့ပြန်ပြီးတော့ပေါ်လာလို့သွေးမျိုးသားချင်းတွေနဲ့ဖြေရှင်းရပြောရဆိုရရှင်းရလင်းရအဲ့လိုအခြေအနေမျိုးတွေကြုံတွေ့ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဓာတ်ဆယ်လဲနမိတ်ပါ။ဓာတ်ဆယ်လဲနမိတ်ကတော့မြင်တဲ့အတိုင်းပဲနောက်ကျတော့ဓာတ်တွေစိုက်ဝင်နေတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်နမိတ်မကောင်းဘူးလို့ပြောရမှာပေါ့နော်။နမိတ်မကောင်းဘူးလို့ပြောရမှာပေါ့။ဒါဆိုလည်းဆိုတော့နောက်ကျတော့ဓာတ်နဲ့ထိုးခံရတဲ့နမိတ်တော့မကောင်းဘူးပေါ့ဒါလူမှုရေးနဲ့ပတ်သက်တဲ့တဲတော်နမိတ်ဆိုတဲ့နေရာမှာကြားတဲ့အတွက်ကိုကလူမှုရေးနဲ့ပတ်သက်ပြီးတော့ကိုအလွဲသုံးသားလုပ်တာမျိုးတွေခံရတတ်တယ်ကိုရဲ့ယုံကြည်မှုကိုတိစ္ဆာပေါက်တာမျိုးတွေခံရတတ်တယ်နောက်ကိုရဲ့လျှို့ဝှက်တဲ့ကိစ္စကိုသူတစ်ပါးတွေကိုဖွင့်ချပြသွားတာမျိုးတွေကြုံရတတ်ပါအဲ့တော့လူမှုရေးရဆိုရင်လူတွေကိုမယုံကြည်သင့်ဘူးပေါ့နော်ပတ်သက်ချီတာငားတာအာမခံတာလိုက်လုပ်ပေးတာအဲ့ဒါတွေမလုပ်သင့်ပါဘူး
နောက်စီးပွားရေးစီးပွားရေးနဲ့ငွေကြေးကန်တာတာမှာကြတော့ဒုံချောင်း၅ချောင်းဆိုတဲ့နမိတ်ဒုံချောင်း၅ချောင်းနမိတ်ကကြတော့ဘာဝင်ညွှန်ပြတာလဲဆိုတော့စူပေါင်းပြီးတော့တိဆောက်တဲ့နမိတ်အဲ့တော့ငွေကြေးကိုအကြောင်းပြပြီးတော့အောင်မြင်ခြင်းရမယ်အစဉ်ပြေခြင်းတွေရမယ်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံမယ်ငွေကြေးနဲ့ပတ်သက်ပြီးတော့အထူးအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တရဏသားသမီးတွေကငွေကြေးကိုအကြောင်းပြပြီးတော့ပူပန်တော့ကရောက်နေတယ်ဆိုရင်တော့မှငွေကြေးကိစ္စတွေဝိုင်းဝန်းပြီးတော့ကူညီပေးမယ်ပံ့ပိုးပေးမယ်လူတွေတယောက်ပြီးတယောက်ပေါ်ပေါက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်ကျမ်းပါရေးကျမ်းပါရေးနဲ့ပတ်သက်ရင်တော့မမျှော်လင့်မနဲ့ဖြားတာနာတာဖြစ်တတ်တယ်ဂရုစိုက်ပါနောက်တင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူကကျဲပွင့်အေဂရီဆိုတဲ့နမိတ်ကြတယ်မမျှော်လင့်မနဲ့အဆင်ပြေတယ်ပေါ့နော်ကံကောင်းတယ်အောင်မြင်တယ်အဲ့တော့ကိုယ်နေနဲ့တင်တန်းတက်ဖို့ရည်ရွယ်ထားတဲ့ကိစ္စတွေဆိုရင်အဆင်ပြေတတ်တယ်အောင်မြင်တတ်တယ်စိတ်ချမ်းသာတတ်တယ်ဇာမွေးပြင်မဲ့ကိစ္စတွေလုပ်တင်ပါနောက်တစ်ခုကအခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့နမိတ်မှာကြတော့တမွန်းတယ်တမွန်းဆိုတာလနဲ့သမီးကိုခွေးတွေကင်းပြီးကောက်တွေဝင်ပလွေတွေကနော်ဟောင်းတယ်ပေါ့ဟောင်းတယ်ဟောင်းတဲ့နမိတ်ဖြစ်တယ်ဒါကြောင့်တရဏသားသမီးတွေအခြေရဲ့မှာဧကံမုတ်ချာအဖြတ်ပေါ်တတ်တယ်အနှောက်ချက်ပေါ်တတ်တယ်ဂျားရီကနေစကားကိုဘလောင်းမလဲပြောမဲ့လူတွေပေါ်တတ်တယ်ဒီကားမှာအခြေရဲ့ဆိုရင်လည်းအခြေရဲ့လျောက်အိမ်တော်ရဲ့ဆိုရင်လည်းအိမ်တော်ရဲ့လျောက်တယောက်နဲ့တယောက်လက်ကိုတွဲထားဖို့လိုအပ်တယ်နော်သူတို့ဘာဘာပြောပြောအမျိုးဆွေတော်လည်းကောင်းအပေါင်းအသင်းတော်လည်းကောင်းတကယ်ချင်းတော်လည်းကောင်းအခြားသူတွေကဝင်ပြီးတော့တယောက်နဲ့တယောက်ကြားထဲမှာပြောတဲ့ဆိုတဲ့စကားကိုအကြောင်းပြုပြီးတော့လင်မယားတွေတမီးကြီးသားတွေချစ်သူကြီးသားတွေအိမ်တော်ဘက်တွေကစကားများတတ်တယ်အထင်မြင်လွဲတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့ဒီကားလာမှာအိမ်တော်ရဲ့နဲ့ပတ်သက်ရင်တော့တန်တရားစိတ်ကိုအထူးဂရုစိုက်ပါအဖြတ်ဝင်လာတာမျိုးတွေကိုအထူးဂရုစိုက်ပါအဖြတ်ကြောင့်အဆင်မပြေဖြစ်တတ်ပါတယ်နော်အဲ့တော့ဒီကားလာမှာကျွန်တော်တို့တနေ့နာသားသမီးတွေအတွက်ကံကောင်းနေတဲ့ကံမြင့်နေတဲ့အယောင်ကတော့အပြာရောင်နဲ့နီညိုရောင်နဲ့ကောင်းပါတယ်အပြာရောင်ပဲနီညိုရောင်ပဲကောင်းတယ်။နောက်ထီတို့တာတွေကန်သမဲတို့တာတွေကိုဝါသနာပါတဲ့တနင်္လာသားသမီးတွေက6အစား3ဆုံးတို့3အစား6ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံဒီစိ9စိတ်တို့အုံရီတို့နော်အုံတို့ခေါက်ဆွဲတို့အုံညွန့်တို့အုံပန်းတို့ကတ်လူကူသွားပြီးတော့ဆူတောင်းမှာအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။အဲ့တော့နံပါတ်1ကအင်္ဂါသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့ကန်တာတာတဲ့။အင်္ဂါသားသမီးတွေကဒီကာလမှာအလုတ်ကိုင်းနဲ့ပတ်သက်ရင်ကန်တာကောင်းမကောင်းဆိုရင်ဖုန်းတော်ကြီးနမိတ်ကြပါဖုန်းကြီးနမိတ်ဆိုတာတော့ကောင်းပါလေဗျာဖုန်းကြီးဆိုတာဘယ်ဖုန်းကြီးပဲဖြစ်ဖြစ်အင်္ဂါကောင်းတဲ့နမိတ်ပါဘာသာရေးနဲ့ပတ်သက်တဲ့ကံကြမ္မာလေးဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့ကန်တာလာဒီဒီတစ်ပတ်အင်္ဂါသားသမီးတွေအတွက်ကန်တာကောင်းတဲ့အလုတ်ကိုင်းတွေအစဉ်ပြေဖို့ရှိတယ်အလုတ်မှာယာတူတိုတာတို့လာစာတိုတာတို့နေရာကောင်းရတာတွေကြုံမယ်အထက်လူကြီးဆရာသမားတွေရဲ့ကုညီမစားမှုကိုသိကြပါအောင်ခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ယာတူတွေလည်းတိုးတတ်တယ်လို့လာစာတွေလည်းတိုးတတ်တယ်နေရာကောင်းတွေလည်းရတတ်တယ်ကိုပိုင်းစည်းဝါးရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လည်းသူတို့သားကြလုပ်ငန်းတွေစတင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့နမိတ်အဲ့နမိတ်ကတော့ကျဲပွင့်နမိတ်ကျဲပွင့်ဆိုတော့အင်မတန်ကောင်းပါမိသားစုလိုဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်။ဒါတော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလား10လုံးနဲ့ခွဲပလား10လုံးဆိုတော့ပျော်ရွှင်ရတာပေါ့နော်ပျော်ရွှင်ရတာလူမှုရေးနဲ့ပတ်သက်ပြီးတော့ကံကြမ္မာကောင်းခြင်းတို့ကံတရာကောင်းခြင်းတို့အဖက်ဖက်ကနေအစဉ်ပြေခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်ကိုယ်လူတွေကပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်တစ်ခုငွေကြေးနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့အဲ့ဒါတို့ကြတော့ကံကြမ္မာလဲဘိန်းနဲ့ကံကြမ္မာလဲဘိန်းဆိုတာကောင်းတဲ့အပြောင်းလဲတွေဖြစ်တာပေါ့နော်ထင်းကုန်နေတာတွေကြံ့ကြာနေတာတွေပြေတယ်သွားတာလွတ်မြောက်သွားတာဒါကြောင့်မလို့ကျွန်တော်တို့အင်္ဂါသားသမီးတွေငွေကြေးနဲ့ပတ်သက်တဲ့ကံတာတာဆိုရင်တော့ကံတာတာဒီအင်မတန်ကောင်းတဲ့အချိန်ကာလကိုရောက်တာကာလကြာကြီးထင်းကုန်နေတဲ့ကြံ့ကြာနေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပြန်ဆင်ပြေလာတာမျိုးတွေကြုံရတတ်ပါတယ်နောက်တစ်ခုကျမ်းပါရေးကျမ်းပါရေးကတော့ကျဲပွင့်နမိတ်ဆိုတော့အင်မတန်ကောင်းပါတယ်ကျမ်းပါရေးနဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်ဒါတော့မိတ်ဆွေပညာရေးနဲ့ပတ်သက်တဲ့နမိတ်တွဲလောင်းဆဲခံရသူတဲ့ပညာရေးနဲ့ပတ်သက်ရင်တော့ကောင်းပါလေညာအလင်းညာအလင်းပေါ့နော်အသည့်ညာပညာရေးနဲ့ပတ်သက်ရင်ကောင်းတယ်ဖောင်းဝဲပြေဆိုခြင်းပညာရေးနဲ့ပတ်သက်တဲ့ကိစ္စအဲ့ဒါဒီမှာထူးချွန်ပြီးတော့လွယ်လွယ်ကူကူအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်နောက်အခြေရေးနောက်ရေးနဲ့ပတ်သက်တဲ့ကံတာတော့တလဘာလေလာဆိုတာပျော်ရွှင်ခြင်းပေါ့နော်ချစ်သူနှစ်ဦးဆိုတဲ့နမိတ်အာဒန်နဲ့အေဝါကိုနမိတ်ပေါ်ထားတဲ့သင်္ကေတဖြစ်ပါတယ်အဲ့တော့အခြေရေးနောက်ရေးနဲ့ပတ်သက်ရင်ကံတာကောင်းတယ်ကြောင်းတဲ့တယောက်ချစ်ချစ်ငယ်ငယ်ဖြစ်မယ်ရှင်ရှင်နာနာဖြစ်မယ်နှစ်ယောက်တူရရကျက်တူတူခကြီးသွားရခြင်းတွေကြုံတွေ့ရတတ်ပါတယ်ဖိတ်သူကိုယ်သူဝါသနာတူတဲ့ချစ်သူဖိတ်သူကိုယ်သူဝါသနာတူတဲ့အိမ်တော်ဘက်ကြောင့်စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကလည်းဒီကာလမှာအကျိုးပေးတဲ့အကြောင်းအနီရောင်ရဲ့ညီညိုရောင်ရဲ့အကျိုးပေးပါ။အဲ့တော့အကြောင်းသင်ကကိစ္စကြီးတဲ့ကအနီရောင်လေးတွေညီညိုရောင်လေးတွေဝတ်ပါဆောင်ပါ။နောက်ထီတို့တာတွေကန်တမ်းမဲ့တို့တာတွေဝါသနာပါတဲ့မိတ်တွေတွေတင်းစာ၃စုံတို့၃စာတင်းစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ညတော်ပြချင်းကိုတော်မြတ်ကြီးကိုစပယ်ပန်းနဲ့စီထမင်းနဲ့၃၅ပေါ့နော်၃၅ပေါ့။စပယ်ပန်းလူလို့ရတယ်စီထမင်းလူလို့ရတယ်ဆမူစာအဲ့တခုမဟုတ်တခုနောက်ပန်းဆိုရင်လည်းစပယ်ပန်းတို့ဇော်သိန်းတို့ပေါ့နော်ကတ်လူပူသွားပြီးတော့ဆူတောင်းမှာကိုယ့်ရဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ဆောင်းလဲဗိုလ်တော်သားသမီးများရဲ့နံပါတ်1ကအလုံးနဲ့ပတ်သက်တဲ့ကံပေါ့နော်အလုံးနဲ့ပတ်သက်တဲ့ကံတရာတွဲလောင်းသွဲခံရသူဆိုတဲ့နမိတ်ကြပါတယ်တွဲလောင်းသွဲခံရသူဆိုတာစောင့်တိုင်းရတာကိုညွှန်ပြတယ်အဲ့တော့ဗိုလ်တော်သားသမီးတွေကဒီကာလမှာအလုတ်ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေနဲ့ပတ်သက်ရင်မတင်မကြားအနေငယ်ဖြစ်တတ်တယ်စောင့်တိုင်းရတတ်တယ်အဓိကကတော့စိတ်ချစီနဲ့စောင့်တိုင်းတဲ့အချင်းကလာဖြစ်တယ်ဒီနမိတ်ကစိုးတဲ့နမိတ်မဟုတ်ပါဘူးဒီနမိတ်ကမကောင်းတဲ့နမိတ်မဟုတ်ဘူးဒီနမိတ်ကလုံးဝမျှော်လင့်ချက်ပျက်စီးသွားတဲ့အခြေအနေမျိုးမဟုတ်ပါဘူးအနေငယ်ခိတ္တကနာစောင့်ပေးရတာကိုညွှန်ပြတာပါဥပမာကိုကအလုတ်သွားချောက်တယ်ရမလားမရဘူးလားဆိုရင်ချက်ချင်းတော့မရတတ်ဘူးဒါပေမဲ့သေတာပေါက်ရတတ်ပါဥပမာကိုကငွေကြေးနဲ့ပတ်သက်ပြီးတော့အကူကြီးသွားတောင်းတယ်ရမရဆိုရင်ချက်ချင်းတော့မရတတ်ဘူးဒါပေမဲ့ရလာတတ်တယ်အနေငယ်နှောင့်နေတတ်တယ်ဒါတော့ဒီကလာမှာကျွန်တော်တို့ဗုဒ္ဓဟူသားသမီးများကဒီကလာမှာအလုတ်ကိုင်းနဲ့ပတ်သက်ရင်စိတ်ရှိပါနံပါတ်1နံပါတ်2ကရည်ရွယ်ထားတဲ့လမ်းအတိုင်းဥလည်းမတော့ဒီဇိုင်းမမတ်လုပ်ပါကိုကဒီကုမ္ပဏီမှာအလုတ်လျှောက်မယ်ဆိုရင်ဒီဇိုင်းမမတ်လျှောက်ပြအောင်လျှောက်ပါနိုင်ငံခြားကိုသွားဖို့စိတ်ကူးထားတယ်ဆိုရင်ရဲရဲဝင့်ဝင့်သွားတင်တယ်အဲ့ဒါကိုပဲဖိုးကက်လုပ်ပြီးတော့စူးစမ်းအထောက်တင်တယ်
ကိုပိုင်းသီးပွားရေးလုပ်မယ်လို့ပါလဲပဲကိုပိုင်းသီးပွားရေးလုပ်ဖို့အတွက်ကိုပဲဒီဇိုင်းမမှန်စူးစမ်းအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကလာမှာအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အနှဲငယ်နှောင့်နှေးခြင်းလေးတွေကြံ့ကြာခြင်းလေးတွေတုံ့တွေ့ရတတ်ပါတယ်တိုးတော့မဟုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1နံပါတ်2ကမိသားစုကံကြမ္မာမိသားစုကံကြမ္မာကတော့တလာပါလောက်ချစ်သူနှုတ်တဲ့ကတောက်ကြကြိုးကိုစားပြုတဲ့ကဘိနတ်ကြိုးကိုစားပြုတဲ့ကဒါကြောင့်ဆွေမျိုးသားချင်းတွေနဲ့ချစ်ချင်းခင်ခင်ကျင်ကျင်နာနာဖြစ်မှာပေါ့မိသားစုဆွေမျိုးသားချင်းတွေနဲ့ပူးပေါင်းဆောင်ရွက်၍အဆင်ပြေမယ်ဆွေမျိုးသားချင်းတွေရဲ့အကူအညီတွေကိုရတတ်တယ်လို့ကိုယ်ကိုယ်တိုင်လည်းဆွေမျိုးသားချင်းတွေကိုပြန်ပြီးတော့ကူညီပေးရတတ်ပါတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာအလူကိစ္စလိုဟာမျိုးတွေမင်္ဂလာကိစ္စလိုဟာမျိုးတွေစိတ်သက်ကြောင်းလန်းကိစ္စလိုဟာမျိုးတွေပေါ်ပေါက်လာတတ်ပါတယ်နံပါတ်3ကလူမှုရေးလူမှုရေးနဲ့ပတ်သက်ရင်တော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဆိုလူမှုရေးတွေစိတ်ညစ်ရတတ်ပါလူမှုရေးနဲ့ပတ်သက်ပြီးတော့ပူပန်ရတတ်တယ်လူမှုရေးကိစ္စပေါ့ကိုယ်စိတ်ညစ်စေမဲ့လူမှုရေးပြဿနာတွေကြုံတွေ့ရတတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ဒုတ်ချောင်းနမိတ်ဒုတ်ချောင်းဆိုတော့အစ်စ်ပေါ်ပေါက်တာပေါ့နော်ပေါက်ရောက်ချင်းတဲ့နမိတ်ကြပါ။နောက်ဒီတိုင်မှာလူမှုရေးကံတာငွေချင်းနဲ့ပတ်သက်ရင်ကံတာအထူးကောင်းတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာအောင်ရစရာကြီးတဲ့ငွေတွေရတာတို့ပေးစရာကြီးတဲ့ငွေတွေပြပြလဲလဲပေးနိုင်တာတို့ကိုရှာပွေနေတဲ့ငွေတွေကိုလည်းလွယ်လွယ်ကူကူရတာမျိုးတွေဟာဗုဒ္ဓသာသမီတွေအတွက်ကြုံတွေ့ရတတ်ပါလေ။နောက်ကျမ်းမာကြီးကျမ်းမာကြီးကခွက်ပလာသုံးလုံးကိုကင်မြောက်ရိတ်အောင်ပွဲခံနေတဲ့နမိတ်ဖြစ်တဲ့အတွက်ဧကံမုတ်ချာကျမ်းမာကြီးကောင်းမဲ့ကံတာမျိုးရှိပါလေ။ဒါတော့ပညာရေးနဲ့ပတ်သက်တဲ့နမိတ်ကတော့မလုံနိုင်တာပေါ့နော်။အဲ့တော့ဗုဒ္ဓသာသမီတွေဟာသင်တန်းတက်မယ်လို့စိတ်ကူးပြီးတော့မှမတက်ဖြစ်တာလို့သင်တန်းကိစ္စပြတ်တာလို့စာမွေးကိစ္စတွေခင်ခေါ်ခြင်းကြံ့ကြာခြင်းပျက်စီးခြင်းတွေကြုံတွေ့ရတာမျိုးတွေဖြစ်တတ်ပါလေ။နောက်အခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာတော့တစေကတ်ကြတယ်တစေဆိုတော့ဂျားလူပေါ့နော်အနောက်ဆက်တေချာပေါက်ပေါ်တတ်ပါလေ။ဂျားလူပေါ့မယ်။ဥပမာဂျားလူဟာကောင်းတဲ့ဓာမျိုးပေါ်တာမဟုတ်ပါဘူး။ငါတို့ကတစေကတ်ကြတယ်တစေဆိုတာပြတ်ကနေပေါ်လာတတ်တဲ့အနောက်ဆက်ကိုညွန်ပြတယ်အဲ့တော့ယုတ်တိရမပြောလိမ့်မယ်နဲ့အနောက်ဆက်တွေဝင်လာပြီးတော့အခြေရဲ့အိမ်တော်ကြီးတွေမှာအဆင်မပြေဖြစ်တတ်တဲ့ပြဿနာဖြေရှင်းရတာမျိုးတွေကြုံတွေ့ရတတ်ဟိုကတိတ်တဆိတ်ကိုယ့်အခြေသူအပြင်နောက်ထပ်ခြေသူထားနေတာမျိုးတွေပေါ်ပေါက်သွားတတ်တာပေါ့နော်ဟိုမှာအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကနောက်တစ်ယောက်နဲ့ဖြစ်နေတဲ့ကိစ္စမျိုးတွေရှိရင်ဒီကာလမှာယုတ်တိရမပြောလိမ့်မယ်နဲ့ကိုယ့်အိမ်သူအိမ်သားတိသွားလို့ပြဿနာရှင်းရတာမျိုးတွေဖြစ်တတ်ပါတယ်ဒါပေမဲ့ကွဲကင်းရှိမရှိဆိုရင်သူကကွဲကင်းတော့မရှိဘူးတေတာပေါက်အနောက်ဆက်ကြောင့်ပြဿနာပေါ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီကာလမှာအခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အထူးအကြံပေးချင်တာကတော့ယောသားပါပေါ့နော်ယောသားပါကိုယ့်ရဲ့စစ်တူပေါ်မှာယောသားပါကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာယောသားပါယောသားချင်းတည်တာရင်အိမ်ကျေးအိမ်တော်ကိုကံကောင်းစီမှာဖြစ်ပါတယ်အလုပ်ကိစ္စနဲ့ပတ်သက်ရင်တော့အနေငယ်ဆောင်းတိုင်းရမယ့်အချိန်ကာလဖြစ်ပါတယ်ရရဲဝင်းဝင်းစိတ်ချလက်ချတာဆောင်းတိုင်းပါနော်ဒေတာပေါက်အဆင်ပြေပါလိမ့်အဲ့တော့ဘရုသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းစီတဲ့အကြောင်းကတော့အဖြူရောင်နဲ့အစိမ်းရောင်နဲ့ကံကောင်းစီပါတယ်အဲ့တော့အကြောင်းသိကြရသားကြီးတဲ့ကအစိမ်းရောင်လေးတွေအဖြူရောင်လေးတွေဝတ်ပါဆောင်းပါနောက်ဒီတို့တွေကံသမဲ့တို့တွေဝါသနာပါတဲ့မိတ်ဆွေတွေကနှစ်စာလေးစုံတို့လေးစာနှစ်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ရီခေါဆွဲတို့နော်လက်ဖက်ရည်နဲ့ကိမ့်မုံတို့ရွက်လာပန်းတို့ဂန့်ကော်ညွန့်တို့နော်ချက်ရှာ၆လက်တို့အဲ့လိုမျိုးလှူပေးပါတကုမဟုတ်တကုပေါ့နော်အစဉ်ပြေတာလှူပေးပါအဲဗုဒ္ဓသာသမီတွေကြုံတွေ့ရတယ်မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန်တာရရှိသွားစီမှာဖြစ်ပါလေနော်ဆောင်းလက်ဖွဲ့နံပါတ်1ကျားတော်လေးသာသမီတွေအလုတ်ကန်နဲ့ပတ်သက်တဲ့နမိတ်ဒုတ်ချောင်းနမိတ်ကြပါလေဒုတ်ချောင်းဆိုတာအစ်စ်ပေါက်တာပေါ့နော်တစ်ပင်တစ်ပင်လိုပါပဲတဲ့အစ်စ်ပေါက်တာအဲ့တော့ကျားတော်လေးသာသမီတွေကအလုတ်နဲ့ပတ်သက်ပြီးတော့ဒီကလမှာအစ်စ်ပေါ်ပေါက်တတ်တယ်လုပ်ငန်းအစ်စ်ပေါ်တတ်တယ်အလုတ်အစ်စ်ပေါ်တတ်တယ်အလုတ်အစ်နေရာအစ်နိုင်ငံအစ်တို့တွားရောက်ပြီးတော့တာဝန်ထမ်းဆောင်ရတာတို့ခရီးထွက်ရတာတို့နော်ကြုံရတတ်ပါလေ။ရဝဲနဲ့ပတ်သက်တဲ့အလုပ်တွေမှာသူတို့ကြောင့်အောင်မြင်မှုရတတ်ပါလေ။လက်ရှိကိုအနေနဲ့ခုမှစတင်ရမယ့်လုပ်ငန်းတွေဆိုရင်တိတိတသာအောင်မြင်မှုရတတ်ပါလေ။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကံကြမ္မာတော့တစေတဲ့တစေဆိုတော့တို့လိုတဲလောင်းဖြစ်တာပေါ့နော်။၆လှန်တာပေါ့။အဲ့တော့ဆွေမျိုးသားချင်းမကောင်းတဲ့ဆွေမျိုးသားချင်းတွေကြောင့်နဲ့စိတ်ညစ်ရတတ်တယ်။မကောင်းတဲ့ဆွေမျိုးသားချင်းတွေကြောင့်ပူပင်တော့ကရောက်ရတတ်တယ်။ဆွေမျိုးသားချင်းအချင်းချင်းမကောင်းကြံခြင်းကိုခံရတတ်ပါလေ။နံပါတ်3ကတော့လူမှုရေးကတော့အင်မတန်ကောင်းပါနော်လူမှုရေးကံတရာကောင်းတယ်ပေါင်းကင်းစက်တိုင်းတွေအဆင်ပြေမယ်လူအများကကိုယ့်ကိုဝိုင်းဝန်းပြီးတော့ကူညီပေးတာလိုပံ့ပိုးပေးတာလိုစောင့်ရှောက်ပေးတာမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်ရင်တော့မျော်စင်းဆိုတာယုတ်ရက်မမျော်လိမ့်မနဲ့ပြိုကျတာယုတ်ရက်မမျော်လိမ့်မနဲ့ဆုံးရှုံးတာယုတ်ရက်မမျော်လိမ့်မနဲ့ငွေချေးတွေအကုန်ကြများနေတာမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ပတ်သက်မဝင်ဘူးလားဆိုတော့ဝင်တယ်ပြပြချီလားဆိုတော့ပြပြမရှိသလိုဖြစ်သွားတတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ရွှေကလန်းနမိတ်ကအင်မတန်ကောင်းပါ။ကျမ်းမာရေးစိုးစိုးရွားရွားအញ្ញံခိုက်မရှိပါဘူး။ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းကိစ္စတွေမှာကြတော့မိသားစုအဆင်မပြေမှုတွေကြောင့်နှောင့်နှေးတတ်တယ်ကြံ့ကြာတတ်တယ်။မိသားစုကစီးပွားရေးအဆင်မပြေလို့မိသားစုကကျန်းမာရေးမကောင်းလို့ကိုယ့်ရဲ့ပညာရေးနဲ့ပတ်သက်တဲ့မျှော်လင့်ချက်ကိုစွန့်လွှတ်တတ်တယ်စရေရတတ်တယ်။ကိုယ့်ရဲ့သင်တန်းတက်ဖို့ကြိုးစားနေတဲ့ကိစ္စတွေဟာထင်ကောကြံ့ကြာတာမျိုးတွေကြုံရတတ်ပါမယ်နော်။ဒါတော့အခြေရေးနဲ့ပတ်သက်တဲ့ကံတာတာအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာတာတဲ့အဲ့ဒါတော့ဓာတ်ရှင်းလက်တဲ့နမိတ်ကြောင့်လေဓာတ်ရှင်းလက်ဆိုအကြတဲ့ကြုံခြင်းအခက်ခဲကြုံခြင်း။အဲ့တော့ကိုယ့်ရဲ့အခြေရေးတွေဟာတဲ့အကြတဲ့တွေကြုံတတ်တဲ့အခက်ခဲတွေကြုံတတ်တဲ့ကိုယ့်ရဲ့အိမ်တော်ရေးရလည်းအကြတဲ့အခက်ခဲတွေကြုံတွေ့ရတတ်တယ်တဲ့။ရှစ်တိုးလို့လည်းမရနောက်ဆိုးလို့လည်းမရနော်စိတ်ဆင်းရဲကိုဆင်းရဲမလုံတာမလွန့်တာဘာဆက်လို့လောလောလောမှမသိအခြေအနေတော်နေပတ်သက်ပြီးလမ်းပြောက်တကယ်ဆိုဖြစ်နေတတ်တယ်ကံကြမ္မာအချိန်ကာလဖြစ်ပါတယ်အဲ့တော့ကွဲတာလည်းမဟုတ်ပေါင်းတာလည်းမဟုတ်အစဉ်ပြေတာလည်းမဟုတ်အစဉ်မပြေတာလည်းမဟုတ်ဘာလို့မှလည်းမသိဘူးပေါ့နော်အဲ့လိုအခြေအနေတော်နေပတ်သက်ပြီးတော့ဒီကာလမှာကြုံတွေ့ရတတ်ပါလေနောက်ဂျာတာပလေးသားသမီးတွေအကျိုးပေးတယ်ကံကောင်းတဲ့အရာညီညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါနောက်တီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ9ဇာ9စုံတို့9ဇာ9စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါတဲ့ညစာပြချင်းကိုတော့မြတ်ကြီးကိုဗတော်ညွန့်တယ်နော်ဗတော်ညွန့်လို့နောက်မြေပဲလောတဲ့မြေပဲလောလို့ပရောင်ညွန်လူလို့ရတယ်မြေပဲလူလို့ရတယ်နောက်မေမျိုးပန်းတခုမဟုတ်တခုပေါ့နော်တခုမဟုတ်တခုကတ်လူပူတော့မုတ်ဖက်ထုတ်တယ်မုတ်ဖက်ထုတ်လည်းလူလို့ရပါတယ်နော်မုတ်ဖက်ထုတ်လူလို့ရတယ်အဲတခုမဟုတ်တခုကတ်လူပူတော့ပြီးတော့ဆူတောင်းမှာကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလို့ရဆန်တာရရှိသွားစီမှာဖြစ်ပါတယ်
ပြပရမအောင်အနေနဲ့တောက်ကြသားသမီးများအတွက်အလောက်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ဖတ်ပါမယ်နော်။တောက်ကြသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့ကံသာတာတဲ့နံပါတ်1ကဖုံးတော်ကြီးနမိတ်ကြပါလေဖုံးတော်ကြီးတဲ့ဖုံးကြီးကပ်ပေါ့နော်ဖုံးကြီးကပ်ဆိုတော့ဖုံးကြီးကပ်ဆိုတော့အင်မတန်ကောင်းတဲ့တဲတော်နမိတ်ဖြစ်ပါတယ်ဖုံးကြီးဆိုတော့ပြည့်ပြည့်စုံခြင်းပေါ့နော်ဖုံးကြီးဆိုတော့ပြည့်ပြည့်စုံခြင်းကံကောင်းခြင်းအစဉ်ပြေခြင်းနမိတ်ဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်ရင်အင်မတန်ကံသာတာကောင်းတယ်ရေကန်အသင့်ကြာအသင့်ဆိုသလိုပဲအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်မှုရခြင်းတွေတေတာပေါက်ကြုံတွေ့ရမယ်ကံကြမ္မာနမိတ်ဖြစ်ပါတယ်အလုပ်ထဲမှာကို့အတွက်ကင်မရာမှာအာဂိုအာထပြုရလောက်တယ်တပည့်ကျော်2ယောက်ရတတ်ပါတယ်ကို့ရဲ့အလုပ်ထဲမှာကို့ရဲ့ဆရာသမားကကို့ဘက်မှာအင်မရာမှာတိတက်ပြီးတော့စာနာပြီးတော့အင်မရာမှာကောင်းမွန်တဲ့ဆရာကောင်းသမားကောင်းနဲ့လည်းတွေ့ရတတ်ပါတယ်နောက်ကိုပိုင်စည်းပွားရေးလုပ်နေတဲ့ကိုပိုင်အလုပ်လုပ်နေတဲ့တောက်ကြသားသမီးတွေဆိုရင်အလုပ်နဲ့ပတ်သက်ပြီးတော့တခုတတိထားမှာဗာလဲဆိုတော့ကိုအလုပ်ကကောင်းတို့ဒီအလုပ်ကကောင်းတို့နဲ့အချိန်ကုန်သွားတတ်ပါတယ်ဒီလောက်ကလည်းလုံးကျင်တယ်လုံးရင်ကောင်းမလားကိုအလုပ်ကလည်းလုံးရင်ကောင်းမလားအဲ့လိုမျိုးအလုပ်လုပ်ရင်ကောင်းတို့ဒီလုပ်ကိုလုပ်ရင်ကောင်းတို့နဲ့မြည်သည့်အလုပ်ကိုမြောက်နော်မလုပ်ဖြစ်ပဲနဲ့အချိန်ကုန်သွားတာမျိုးလေးတွေဖြစ်တတ်ပါလေ။ဒါတောက်ကြသားသမီးတွေရဲ့အလုပ်နဲ့ပတ်သက်တဲ့ကံတာတာဖြစ်ပါလေ။နံပါတ်1ကမိသားစုနဲ့ပတ်သက်တဲ့ကံတာတာကတော့ဒင်္ဂါပြနမိတ်ဒင်္ဂါပြနမိတ်ဆိုတော့ကင်မရာမှာကောင်းတာပေါ့နော်မိသားစုတွေတရင်ကောင်းကြတတ်တယ်မိသားစုဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ကိုကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာထူးထူးခြားခြားအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကိုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဆွေမျိုးသားချင်းတွေရှိတဲ့အရတ္တိသားကိုကိုကခရီးဝဲသွားရခြင်းတွေကြုံရတတ်တယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ပြီးတော့ငါးနမိတ်တော့ပျော်ရွှင်ရတာပေါ့လူမှုရေးအတိုက်အခိုက်တွေအနောက်ချက်တွေရန်တွေကြီးကြီးမားမားမရှိဘူးလူမှုရေးကံတာတာကောင်းတယ်ကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တကယ်ချင်းတွေလှုပ်ပေးလို့ကိုယ့်ရဲ့အလုပ်အကိုင်တွေမှာပို့ပြီးတော့အောင်မြင်တာလို့ပို့ပြီးတော့အစဉ်ပြေသွားတာလို့ကြုံရတတ်ပါတယ်။နောက်လူမှုရေးနဲ့ပတ်သက်ရင်အင်မတန်မှကံကောင်းခြင်းနဲ့အင်မတန်မှစိတ်ချမ်းသာရခြင်းဖြစ်မဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာတာကလည်းဟာမေတော့ရတဲ့ကကြတယ်ရတဲ့တော့မိရင်ကိုကင်ထားတဲ့နမိတ်တော့အင်မတန်ကောင်းပါတယ်။နော်ရတဲ့နမိတ်ဒီအင်မတန်ကောင်းတယ်ရတဲ့ဒီဘာလို့ညွန်ပြတာလဲလမ်းပေါ်တာပေါ့နော်လမ်းပြောင်းနေတဲ့ငွေကြေးကိုအကြောင်းပြုပြီးတော့ဘာလို့လဲလုံးဝမသိဖြစ်နေတဲ့တောက်ကြသားသမီးတွေလမ်းကြောင်းမှန်တွေပြန်ပေါ်လာတတ်တဲ့အချိန်ကာလဖြစ်ပါလေ။ကျမကြီးနဲ့ပတ်သက်ရင်တော့ဒီကာလမှာနည်းနည်းလေးခြူကြတတ်တယ်နည်းနည်းလေးညံ့တတ်တဲ့အချိန်ကာလဖြစ်ပါလေ။အဲတော့ကျမကြီးကိုအကြောင်းပြုပြီးတော့နည်းနည်းလေးပူပန်တော့ကရောက်လာတတ်တယ်။ကိုကစေယုံစေကမှာစေဝါကုသမဲ့ကိစ္စကိုအဖြတ်ပေါ်တတ်တယ်ပေါ့နော်။စေယုံစေကမှာစေဝါကုသမဲ့ကိစ္စရုပ်တရက်မမျောလိမ့်မနဲ့အဖြတ်ပေါ်တာမျိုးလေးတွေကြုံရတတ်တယ်။ကိုကစေကန်းသွားပြမယ်ဒီဆရာဝန်နဲ့သွားပြမယ်ပါစိတ်ကူးတာငါအဲ့ဆရာဝန်နဲ့မပြနေတဲ့မကောင်းဘူးတဲ့တခြားဆရာဝန်ပြောင်းပြရတယ်အဲ့လိုမျိုးအဖြတ်တွေပါလေပေါ်တတ်ပါတယ်ဒါတော့ကျမကြီးကျမကြီးနဲ့ပတ်သက်မိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်တယ်ပညာရေးနဲ့ပတ်သက်တယ်ကိန်းသွားဘယင်းနမိတ်ပေါ့နော်ဘယင်းတော့ဒင်းကားပြားတို့ဘယင်းတော့အောင်မြင်မှုရတာပေါ့အဲ့တော့ဒီကလာမှာကိုယ်အနေနဲ့ကိုယ်အနေနဲ့သင်တန်းတက်မယ်လို့စိတ်ကူးထားတဲ့ကိစ္စတွေပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝက်ဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါလေနောက်အခြေရေးနဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ရေကွက်နှစ်ကွက်တော့ပေါင်းစည်းတဲ့ကံကြမ္မာနမိတ်ကြပါတယ်ပေါင်းစည်းတဲ့ရေကွက်နှစ်ကွက်ဆိုအင်မတန်ကောင်းတယ်အဲ့တော့ဒီကလာမှာကိုယ့်ရဲ့ချစ်သူနဲ့အိမ်တော်ကြတတ်တယ်အဲကိုယ့်ရဲ့ကွက်ကွန်နေတဲ့ကိုယ့်ရဲ့အိမ်တော်ဘက်နဲ့အတူတူပြန်လှည့်ပြီးတော့နေထိုင်ရတာမျိုးတွေကြုံတွေ့ရတတ်တယ်အခြေရေးအိမ်တော်ရင်းနဲ့ပတ်သက်ပြီးတော့တန်တရာတွေရှင်းသွားတာမျိုးတွေဖြစ်တတ်ပါတယ်ပုံမှန်တယောက်နဲ့တယောက်အဆင်မပြေဖြစ်နေတယ်ဒါပေမဲ့ဒီကလာမှာအခြေရေးအိမ်တော်ရင်းတွေအဆင်ပြေပြီးတော့တယောက်နဲ့တယောက်ပုံမှန်ထားတဲ့မမျှော်လင့်တဲ့တန်တရာလေးတွေပေါ့နော်ပြန်ပြီးတော့ရှင်းလင်းသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်ဒီကလာမှာတောက်ကြသားသမီးတွေအတွက်ကံကောင်းခြင်းတွေကြုံမယ်အလောကိုင်းရေကန်အသင့်ကြာအသင့်ဖြစ်တတ်တယ်ကိုပိုင်စည်းဝါးရေးလုပ်ငန်းတွေလုပ်နေတဲ့လူတွေအချိန်ကုန်တတ်တယ်ပေါ့နော်ဟိုအလုပ်ကကောင်းလို့ဒီအလုပ်ကကောင်းလို့နဲ့အချိန်ကုန်သွားတတ်တယ်အဲ့တော့ကိုယ့်ကိုယ်ကိုယုံကြည်မှုနဲ့အလုပ်ကံတွေကြိုးစားအားထုတ်သင့်ပါလေငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့တောက်ကြသားသမီးတွေတွင်လည်းပဲကြံဖန်ပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့မျှော်လင့်ချက်တွေလမ်းကြောင်းတွေအဆက်အသွယ်ကောင်းတွေပြန်လည်ပြီးတော့ဝင်ရောက်လာဖို့ရှိပါတယ်ညမကြီးနဲ့ပတ်သက်ရင်တော့စေယုံစေကံကုသခြင်းနဲ့ပတ်သက်ပြီးတော့အနောက်ချက်လေးတွေအပြည့်စည်လေးတွေပေါ်တတ်ပါလေအဲ့ဒါလေးတော့တခုတည်းထားဖို့ဖြစ်ပါလေနော်ဟုတ်ကြသားသမီးတွေအတွက်ဒီကလာမှာကံကောင်းတဲ့အရာတော့အစိမ်းရောင်နဲ့အပြာရောင်နဲ့ကောင်းပါလား။အဲတော့အကြောင်းတင်ငါကိစ္စရှိတဲ့အခါအစိမ်းရောင်လေးတွေအပြာရောင်လေးတွေဝတ်ပါစောင်းပါ။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ၄စ၆ဆုံးလို့နောက်၆စ၄ဆုံးလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်မြတ်စွာဘုရားရှင်ကိုရောအမြတ်ကြီးဟုတ်တဲ့တတိချောင်မျိုးတဲ့နော်နံပါတ်၁နံပါတ်၂ကလက်ဖက်သုံးတဲ့လက်ဖက်သုံးနံပါတ်၃ကသာသနာအလံအဲ့ဒါအစဉ်ပြေတဲ့ဟာလူပေးပေါ့။ကွာ6လေး6ဆိုတဲ့အတွဲဖြစ်တဲ့အတွက်တည်တိချောင်မျိုးလူလို့ရတယ်။သာသနာအလံလူလို့ရတယ်။လက်ဖက်တော့လူလို့ရတယ်။အဲ့ဒါလေးတွေလူပြီးတော့ဆူတောင်းမယ်ဆိုရင်တော့နော်တောက်ကြသားသမီးတွေကြုံတွေ့ရတယ်။မကောင်းတဲ့ကံတရာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။ဆလေသားသမီးများအတွက်လည်းထုံးကန်တိုင်းတေရော့ကန်ခုနှစ်ချမ်းချာမှတ်ပြီးတော့ကံကြမ္မာကိုဖတ်ကြားပေးမှာဖြစ်ပါလေ။နံပါတ်1တဲ့နံပါတ်1ကကျွန်တော်တို့အလုတ်ကန်အလုတ်ကန်နဲ့ပတ်သက်တဲ့နမိတ်မှာကျတော့ကျဲပွင့်3ပွင့်ဆိုတဲ့နမိတ်ကြတယ်။ကျဲပွင့်3ပွင့်ဆိုတာဒီနန်ရံမှာပေါ့နော်ဘာသာဖရာကြောင့်တခုရဲ့နန်ရံမှာတဲ့ကပီးကြောက်တာထိုးတဲ့တင်ကြီးသားနမိတ်ဖြစ်ပါဒါကြောင့်မလို့စနေသားသမီးတွေကတဲ့ဒီကလာမှာအလုတ်ကန်နဲ့ပတ်သက်ရင်အင်မတန်ကောင်းတတ်ပါတယ်ဘဝမှာတဲ့ဒီလောက်ကောင်းတဲ့အလုပ်မျိုးတစ်ခါမှမကြုံဘူးလို့ပြောသမှတ်ပြောရလောက်တဲ့ဒီအလုတ်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းဖို့ရှိတယ်။နောက်အလုတ်မှာမှတ်ကြောက်တင်ကန်ရတယ်ဆိုတာယာတုတိုးတာတို့လာတာတိုးတာတို့နေရာကောင်းရတာတို့ကြုံတွေ့ရတတ်ပါတယ်
နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့လူဆိုရင်လည်းဒီကာလမှာအလူရေဆက်လက်နဲ့မကွာလူနိုင်တန်းနိုင်တဲ့အခြေအနေမျိုးကြုံရတတ်ပါတယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကတော့ကျဲပွင့်နမိတ်ကျဲပွင့်ဆိုတော့ကောင်းတာပေါ့အဲ့တော့မိသားစုတွေနဲ့အတူတကွာခရီးဝဲသွားတတ်တယ်ဆွေမျိုးသားချင်းတွေနဲ့အတူတကွာခရီးဝဲသွားရတတ်တယ်ဆွေမျိုးသားချင်းတွေကြီးအားဒင်းငါပြားလေးအကူကြီးရတတ်ပါတယ်နောက်လူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့စွမ်းအားရှင်ဆိုတဲ့နမိတ်ကြတယ်စွမ်းအားရှင်ဆိုတာကေတရာသာချင်းသိမင်းကိုအမျိုးသမီးတစ်ယောက်ကချုပ်ကင်ကြလို့ချင်းသိအချင်းကြကြနေတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်စနေသားသမီးယောက်ျားလေးတွေဆိုရင်အမျိုးသမီးနဲ့ပတ်သက်ပြီးတော့အနောက်ချက်ပေါ်တတ်တယ်အမျိုးသမီးကြောင့်အချင်းကြဖြစ်တတ်တယ်ပေါ့နော်အမျိုးသမီးရဲ့ချုပ်ကင်မှုခံရတတ်တယ်မယူခြင်းနဲ့ယူလိုက်ရတာလို့လက်မထပ်ခြင်းနဲ့လက်ထပ်လိုက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာရတဲ့သူကလက်အုပ်ချီထားတဲ့နမိတ်တောင်းပန်ခြင်းခရခြင်းငွေကြေးဝအကြောင်းပြုပြီးတော့စနေသားသမီးတွေဟာတစ်စုံတစ်ယောက်ကိုခခရရတောင်းပန်ရတာမျိုးတွေဖြစ်တတ်ပါတယ်ကွာလာကောင်ပြေးမယ်လို့စိတ်ကူးထားတဲ့အကျွေးတွေကရုပ်တရက်မမျှော်လင့်မနဲ့အကျွေးမဆက်နိုင်တာပေါ့အကျွေးမပေးနိုင်တာမျိုးတွေဖြစ်တတ်ပါဒါကြောင့်ပတ်သက်ကိစ္စနဲ့ပတ်သက်ရင်ကြိုတင်ပြီးတော့စဉ်းစားတာပါကြိုတင်ပြီးတော့ဘက်ကလှုပ်တာပါကြိုတင်ပြီးတော့စက်ကန်ပလန်လှုပ်တာတင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျမ်းပါရေးကျမ်းပါရေးနဲ့ပတ်သက်ရင်တော့အနှဲငယ်ဖြားနာတာတို့အာဂန်တို့ဖြားပေါ့နော်အာဂန်တို့အဖြားလေးတွေဖြစ်တတ်ပါတယ်အထူးဂယုဆိုင်ကိုလိုအပ်ပါတယ်နော်ကျမ်းပါရေးနဲ့ပတ်သက်ရင်ဖြားတာနာတာကြောင့်နည်းနည်းလေးဂယုဆိုင်တင်တဲ့အချိန်ကာလဖြစ်ပါတယ်အပြင်ကားရည်နဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေကြေးဥစ္စာတနာတွေရုပ်တရက်မမျှော်လင့်မဲနဲ့အခက်အခဲပေါ်တဲ့အတွက်သင်တန်းကိစ္စစာမျိုးဝဲကိစ္စတွေမှာနှောင့်နှေးကြမ်းကြပျက်စီးတတ်တယ်အဲ့တော့ကိုကသင်တန်းတက်ဖို့ဆိုပတ်စံတွေစုတယ်လားပတ်စံကိုတခြားကိစ္စကြောင့်ကုံသွားတယ်ကုံသွားတော့သင်တန်းမတက်လိုက်ရတော့စာမွေးပြင်မဲ့ကိစ္စတွေအတွက်ကိုကကြိုတင်ပြီးတော့ငွေကြေးတွေပြင်တင်ထားတယ်အကြောင်းမျိုးမျိုးနဲ့အဲ့ပတ်စံကုံသွားတယ်စာမွေးမပြေလိုက်ရအောင်အဲ့တော့ပတ်စံကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စဆုံးရှုံးနှင်းမြုံကြမ်းကြခြင်းကြောင့်ပညာရည်နဲ့ပတ်သက်တဲ့ရည်ရွယ်ချက်ရည်မှန်းချက်သင်တန်းနဲ့ပတ်သက်တဲ့ရည်ရွယ်ချက်ရည်မှန်းချက်တွေပျက်စီးတတ်ပါတယ်အထူးသတိထားပါနောက်အခြေရင်တော်ရင်းနဲ့ပတ်သက်တဲ့ကံတာတာရဲ့ကိန်းကဘယင်နမိတ်ပေါ့နော်ဘယင်နမိတ်ဆိုတော့ဝမ်းသာစရာကောင်းတဲ့အစဉ်ပြေခြင်းတွေကိုညွှန်ပြတယ်အခြေရင်တော်ရင်းကံတာတာကောင်းမယ်အကြီးအကဲတွေရဲ့ကုညီပံဖို့ပေးမှုရတတ်တယ်ကိုချစ်သူကိုရင်အောင်ပဲဒီကိုတို့မှန်ကန်သောဘဝလက်တွဲပေါ်ဖြစ်တတ်ပါတယ်နော်အဲ့တော့ဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာနဲ့အနဲ့ရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်အနဲ့ရောင်လေးတွေအဝါရောင်လေးတွေဝတ်ပါဆောင်းပါနောက်ထီတို့တာတို့ကံသမဲတို့တာတို့ဝါသနာပါတဲ့စနေသားသမီးတွေဆိုရင်ခွန်စာ5ဆုံးတို့5စာ9ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြောင်းချင်းကိုရောမြတ်ကြီးကိုကစွန်းညွန့်เนาะတင်းလာနန်းကစွန်းညွန့်လူလို့ရတယ်ဂန်းကောင်ညွန့်လူလို့ရတယ်နောက်တစ်ခုကတကွန်လုံးလူလို့ရတယ်နောက်တစ်ခုဟာရှိသေးလဲကော်ရီခေါက်ဆွဲလို့ပါလို့ပေါ့เนาะကော်ရီခေါက်ဆွဲလို့အဲ့ဒါကိုကတ်လူပူသွားပြီးတော့လူလန်းလို့ရတယ်အလွယ်ကူဆုံးကတော့ကော်ဖီပေါ့ကော်ဖီလူလို့ရတယ်လူပြီးတော့စတော့မှကိုယ်ရဲ့မကောင်းတဲ့ကန်တာအညာကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလို့ရဆန်တာရရှိသွားဒီမှာဖြစ်ပါတယ်ဆောင်းလဲပွက်